အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့လှုပ်ရှားမှလေးရတော့ခရမ်းကျင်သီးတုပ်ကလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါအောင်နော်အရင်ဦးဆုံးပေါ့နော်ကျမတို့ခရမ်းကျင်သီးတုပ်ဖို့အတွက်ကျမစီချက်ချက်ပါမယ်ရှင်စီချက်ကိုတော့ကျမနောက်နေ့တွေလည်းအတုပ်လေးတွေတုပ်စားလို့ရအောင်များများလေးချက်ထားလိုက်ပါတယ်နော်စီပူလာပြီဆိုရင်တော့ကျမကြက်သွန်ဖြူကြိတ်ထားတာတွေထည့်ပါတယ်ရှင်ကြက်သွန်ဖြူလေးတွေရဲအောင်ပေါ့နော်ကျမတို့မှွေပေးရပါမယ်ရှင်စနွင်းလေးထည့်ပါမယ်နော်မှွေပေးပါမယ်ရှင်ကြက်သွန်လေးတွေရဲလာတဲ့အထိပေါ့နော်မီးအေးအေးလေးနဲ့မှွေပေးရပါမယ်ရှင်စီချက်ရှိလို့ရှင်ဘာလေးပဲတုပ်စားအဆင်ပြေပါတယ်နော်အဲ့တော့ကျွန်မစီချက်ကိုများများလေးချက်ထားပါတယ်ရှင်အတုပ်ကလည်းထမင်းမိန်ပါတယ်နော်ဟုတ်ကဲ့ကြက်သွန်လေးတွေရဲလာပြီဆိုရင်တော့ကျွန်မကြက်သွန်လေးတွေကိုပကံနဲ့ပြောင်းပြီးတော့ပေါ့နော်ဆယ်ထားပေးပါမယ်ရှင်ကြက်သွန်တွေကဒီစီထဲမှာပူနေတဲ့အတွက်ကြက်သွန်ကမကျွတ်တော့ဘူးပေါ့နော်အဲ့အတွက်ကျမတို့ဆယ်ပေးထားပါရှင်ပြီးတော့မှကြက်သွန်လေးတွေကျွတ်ပြီးအေးလာပြီးစီလဲအေးသွားပြီဆိုတော့မှကျမတို့ကြက်သွန်ကိုစီထဲကိုပြန်ထည့်ရပါတယ်နော်။ဒါမှမဟုတ်ဆိုရင်ဒီကြက်သွန်တွေကပျော့နေမှာပေါ့နော်အေးခံပေးရပါတယ်ရှင်ပြီးတော့မှစီလဲအေးသွားပြီကြက်သွန်လဲအေးသွားပြီဆိုတော့မှနှစ်ခုလုံးရောပြီးထည့်ထားလိုက်လို့ရပါတယ်နော်ပြီးရင်တော့ကျွန်မခရမ်းကျင်သီးတုပ်ဖို့အတွက်ခရမ်းကျင်သီးလှီးပါမယ်ရှင်ခရမ်းကျင်သီးတုပ်ကတော့ကျွန်မဘာမှမထည့်ပါဘူးနော်ခရမ်းကျင်သီးပဲသီးသန့်တုပ်တာပါရှင်တချို့ကကြတော့လဲမြင်းငက်ပြီးထည့်ကြတယ်တချို့ကြတော့လဲဂေါ်ဘီလေးတွေထည့်တယ်ပေါ့နော်ကျွန်မကတော့ဒီခရမ်းကျင်သီးပဲတုပ်တာပိုကြိုက်တဲ့အတွက်ခရမ်းကျင်သီးပဲတုပ်ပါတယ်နော်မြင်းငက်ပြီးလည်းမထည့်ပါဘူးရှင်ခရမ်းကျင်သီးလေးတွေကိုပပလေးပေါ့နော်လှီးပေးရပါမယ်ရှင်ကျမခရမ်းကျင်သီးတွေကိုလည်းအစီလည်းမထုတ်ပါဘူးเนาะဒီတိုင်းလေးပဲအကုန်လုံးလှီးပြီးထည့်တုပ်ပါလေရှင်ဘာလို့ဆိုတော့အရေရွှဲရွှဲလေးကိုပိုကြိုက်တာဖြစ်တဲ့အတွက်အစီတွေမထုတ်တော့ပါဘူးเนาะပြီးရင်တော့ငရုတ်သီးစိမ်းလေးတွေလှီးပါမယ်ရှင်တငယ်ချင်းတို့ကတော့စိတ်ကြိုက်ပေါ့เนาะအရေရွှဲတာမကြိုက်ရင်တော့အစီလေးတွေထုတ်ပြီးလှီးပေါ့ရှင်ဒီနော်ခရမ်းကျင်သီးစတုပ်ပါမယ်နော်ခလီးထားတဲ့ခရမ်းကျင်သီးတွေကိုကျမတို့ငရုတ်သီးစိမ်းထည့်ပါမယ်သုံးမဲ့ဟာတွေအကုန်ထည့်ပါမယ်နော်ပြီးရင်တော့ပဲမှုတ်အကြက်မှုတ်ထည့်ပါရရှင်ပြီးရင်အချိုမှုတ်ကလေးထည့်ပါမယ်ရှင်ငရုတ်သီးမှုတ်ထည့်ပါမယ်ရှင်ငရုတ်သီးအကြက်မှုတ်ပါနော်ဆက်ကြရင်တော့များများထည့်ပေါ့နော်ပြီးရင်တော့ကျမမြေပဲထည့်ပါရရှင်မြေပဲတွေကျမကြိတ်ထားပါတယ်နော်မြေပဲထည့်ပါရှင်ပြီးရင်တော့ပဇွန်ကြောက်အကောင်တိတိလေးတွေထည့်ပါရှင်ပဇွန်ကြောက်မှုတ်ထည့်လဲရပါတယ်နော်ပြီးရင်တော့ကျွန်မစောစောကဆယ်ထားတဲ့စီချက်ဖတ်လေးတွေထည့်ပါရှင်
ပြီးရင်စီချက်ထည့်ပါမယ်နော်ပြီးရင်တော့အငံအတွက်ငပြားကြီးထည့်ပါလိမ့်ရှင်ပြီးရင်တော့အားလုံးသမအောင်နေပြီးတော့တုပ်ပေးရပါမယ်ရှင်အတုပ်လေးတွေကလည်းထမင်းမိတ်ပါလေနော်အကြီးရွှဲလေးနဲ့ပေါ့နော်စားရတာထမင်းမိတ်ပါရှင်သူကကြတော့အချင်းထည့်စရာမလိုပါဘူးเนาะခရမ်းကျင်တီးကအချင်းတက်ပါပြီးသားဖြစ်တဲ့အတွက်အချင်းထည့်စရာမလိုပါဘူးရှင်ခုဆိုရင်တော့အရသာကောင်းမွန်နဲ့ထမင်းစားလို့လည်းမိန်နဲ့ခရမ်းကျင်တီးတုပ်တစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်เนาะ